ဒီတစ်ပတ်အာရှစီးပွားရေးကဏ္ဍမှာတော့ဗုဒ္ဓဖွားမြင်တော်မူတဲ့နေရာဒေသကိုကဘာလက်အခီးသွားတွေလာရောက်လည်လာနိုင်ရေးအဆင်ပြေစေဖို့နီပေါ်နိုင်ငံမှာလေဆိပ်အသစ်တစ်ခုဖွင့်လှစ်လိုက်တဲ့အကြောင်းနဲ့ဗီယက်နမ်နိုင်ငံမှာလည်းတောင်ကျောနှစ်ခုကြားဆက်သွယ်ထားတဲ့ဖန်တဲ့တရားရှိကြီးတစ်ခုဖွင့်လှစ်လိုက်တဲ့အကြောင်းကိုတင်ပြခြင်းပါတယ်ကျွန်တော်ညံဝင်းအောင်ပါခင်ဗျာနီပေါ်နိုင်ငံမှာခီးသွားလုပ်ငန်းဖွံ့ဖြိုးတိုးတက်လာစေရေးအတွက်ရည်ရွယ်ပြီးယင်းဤမြို့နံမှုလုပ်တဲ့အနေနဲ့ဗုဒ္ဓဖျားရှင်မွေးဖွားခဲ့ရာလုံပင်ဒီဒေသကိုကဘာလက်ခီးသွားတွေအလွဲတကူလာရောက်နိုင်အောင်တရုတ်နိုင်ငံအကူအညီနဲ့နီပေါ်အစိုးရကလုံပင်ဒီမြို့နားမှာနိုင်ငံတကာလေယာဉ်ဝင်အသစ်တကူပီဆောက်ဖွင့်လှစ်လိုက်ပါတယ်ဒီနိုင်ငံတကာလေဆိပ်ကြောင့်ခီးသွားလုပ်ငန်းပိုပြီးအားကောင်းလာမယ်လို့မျှော်လင့်နေကြတာပါလုံပင်ဒီဒေသကကဘာလက်ခီးသွားတွေနဲ့စီကားလာမှာပါခီးသွားလုပ်ငန်းတိုးတက်လာဖို့ကိုမျှော်လင့်ထားပါတယ်ဒီလေဆိပ်တကြီးစတင်လည်ပတ်ပြီဆိုတာနဲ့ခီးသွားဧည့်သည်တွေတဖွဲ့ဖွဲ့ရောက်လာမှာပါဒီဘောရဲ့ခီးသွားလုပ်ငန်းအကောင်ရှင်သန်လာဖို့ပုဂ္ဂလိကကုမ္ပဏီတွေဝင်ရောက်လုပ်ကိုင်ကြဖို့ဖိတ်ခေါ်ထားပါတယ်ဒေါ်လာ86သန်းတန်ဖိုးရှိတဲ့လေဆိပ်တစ်ကိုလုံပင်ဒီဒေသနာကဗဟီရဟာဝါမြို့မှာတိဆောက်ဖွင့်လှစ်ခဲ့တာပါလိုအပ်တဲ့ငွေကြေးကိုတော့အာရှဖွံ့ဖြိုးရေး ADB ဘဏ်နဲ့ OPEC နိုင်ငံများအဖွဲ့ရဲ့နိုင်ငံတကာအကူအညီပေးရေးအေဂျင်စီတို့ကချင်းငါထောက်ပံ့နေတာဖြစ်ပြီးတရုတ်နိုင်ငံ Northwest Civil Aviation လေဆိပ်ဆောက်လုပ်ရေးကုမ္ပဏီကတည်ဆောက်ပေးခဲ့တာဖြစ်ပါတယ်ခတ်မန်နူးမြို့တော်ကနိုင်ငံတကာလေဆိပ်ပြီးရင်အခုလေဆိပ်တစ်ကမြေပေါ်နိုင်ငံရဲ့ဒုတိယမြောက်နိုင်ငံတကာလေဆိပ်ဖြစ်ပြီးဂေါရမဗုဒ္ဓလေဆိပ်လို့ခေါ်ဆိုနေကြပါတယ်ဒီလေဆိပ်မှာတစ်နှစ်ကိုခီးသွားဥယျာဉ်နှစ်တန်းလောက်ဝင်ထွက်သွားလာနိုင်အောင်စီမံထားပြီးအထူးသဖြင့်ဗုဒ္ဓဘာသာဖျားမှုတွေလာရောက်ကြမယ်လို့မျှော်လင့်ထားပါတယ်။မြေပေါ်နိုင်ငံဟာအေဝရက်တောင်တက်တဲ့ခီးသွွားလုပ်ငန်းအတွက်လည်းလူသိများပါတယ်ခင်ဗျာ။ VNN နိုင်ငံအနောက်မြောက်ဘက်ခြမ်းစုံလာခရိုင်တွေကမွေလိမ်မွေကောက်တောင်ဆွဲတွေကြားမှာပြီး2000ကျော်အရှည်လျားတဲ့ဘတ်လွန်တရားရှည်ကြီးကိုတိဆောက်ခဲ့ပြီးမကြသေးခင်ကမှစတင်ဖွင့်လှစ်ခဲ့ပါတယ်။ဖန်တဲ့မှန်တဲ့အပြည့်နဲ့ခင်းထားတဲ့တရားဟာမြေပြင်ကနေအမြင့်ပေ900နီးပါးအထက်မှာရှိပြီးတဘာဝရှုခင်းကိုခံစားနိုင်တယ်လို့စွန်းစားလိုတဲ့ခီးသွွားဧည့်သည်တွေကိုဆွဲဆောင်နိုင်ဖို့တိဆောက်ခဲ့တာလို့ဆိုပါတယ်တရားပေါ်ခင်းထားတာကပြင်သစ်နိုင်ငံလို့ထိုးထွင်းမြင်နိုင်ပြီးအလွန်ခိုင်ခန့်တဲ့ဖန်တဲ့ကျန်းကင်းများတွေဖြစ်ပါတယ်တက်လာတက်တာဒီဖန်တရားကတကယ်ကိုကြီးကျယ်ခမ်းနားပါတယ်တရားပေါ်စားတက်တက်ချင်းအောက်ကိုငုံကြည့်လိုက်တော့ရင်ထဲထိတ်ခနဲဖြစ်သွားပေမဲ့ယုံကြည်မှုအပြည့်နဲ့တံတားပေါ်ဆက်လျှောက်သွားတော့အတော့ကိုရင်သက်ရှုမောပွဲခံစားရပါတယ်ဒီတံတားဟာကမ္ဘာပေါ်မှာအရှိဆုံးသောဖန်တဲ့တံတားဖြစ်ပြီးတရုတ်နိုင်ငံခေါင်တောင်းပြည်နယ်မှာရှိတဲ့ပေ1900ကျော်ဖန်တဲ့တံတားထက်ပိုရှိတယ်လို့ BNN တာဝန်ရှိသူတွေကပြောပါတယ်နာကေကိုကင်းတို့မန်တင်ဘက်လောင်းတံတားရဲ့နာမည်ဘက်လွန်ကနဂါးဖြူလို့အဓိပ္ပာယ်ရပြီးတော့တောင်တွေချတွေ့တန်းထားပါတယ်ဒီတရားပေါ်ကနေအဝေးကိုလှမ်းကြည့်ရင်တိတ်ကိုလှပတဲ့တဘာဝရှုခင်းကိုမြင်ရမှာပါခီးသွွားဧည့်သည်တွေဘေးကင်းလုံခြုံရအောင်လို့တရားပေါ်လမ်းလျှောက်သူအရေအတွက်တပြိုင်တည်းထဲမှာလူ450ကျော်သွားတယ်ဆိုတာနဲ့အလိုလျောက်အချက်ပေးတဲ့ထိန်းချုပ်မှုစနစ်ကိုတက်ဆင်ထားပါတယ်ဒီတရားကကမ္ဘာပေါ်မှာအရှိဆုံးဖန်တဲ့တရားဟုတ်မဟုတ်ဆိုတာကိုကမ္ဘာစံချိန်တင် Guinness အဖွဲ့ကရှေ့လာတဲ့လာရောက်စစ်ဆေးအတည်ပြုဖို့ရှိပါတယ်ဗီယက်နမ်မှာအရင်တုန်းကလည်းဖန်တဲ့တံတားနှစ်ခုတိဆောက်ထားတာမို့ဘက်လောင်းတံတားဟာတတိယမြောက်ဖြစ်ပါလေခင်ဗျာကျောင်းဝင်ဆက်ကိုရင်းပြန်ပတ်ဟန်ကိုပြင်ဒေဒံဘောအန်တွန်ချော့ဖီ